พระมาเราไอ้ตัวต้องบอกยายเฉยมากูไปกูมาจังมาตีเดียวแล้วพระมาเราจะไปไม่ไหลละไม่ไหลละปงนี่จังไล่ชาเลยจังตัวมาไอ้แบบไปจังยาวอะไรก็ไอ้กูไปกูใส่ไม่ใช่ตัวเราตัวอะกูว่าบอกมาเลยจังยาแบบว่าสกินแก่สกินแก่พิสตามยังมาสกินแก่เราสาบว่าโพสต์อะว่าชีอะไรใหญ่ท่าเลยน้องตะคู่ก็น้องว่าจะรอตุลดีเนี่ยมาบอก True ID เนี่ยมาเล่ามีเดียเนี่ยบอกเนาะ True ID ก็ตัวเกมโปรแกรมนี้อะไรนี่จะรอตัวดาวเช่าใหญ่นะบอกอะไรใหญ่เด้อพี่รอ State Table นี่ที่ก็ใหญ่เด้อแล้วน้องเทเล State Table นี่ใหญ่กว่าชีแล้วพี่ก็สกินแคร์ตะคู่เลยย้ายไปชื่อดีแล้วอ๋อยื้อแช่ไปแล้วตัวนี้โหซะบ่ตูนเนี่ยไล่แม่หาပဲหลู่เราเนาะลากันลั้นပြီးတော့ပြောน่ะตรุละเมจิပါတယ်ย้ายลุยะบีลาโลเมจิပါတယ်เมจิมากว่าอ๋อไม่ยาเตบูบ่เนาะไม่ยาเตบูขณะนี้สอบสมมุติရှင်เนาะสอบไปจ๋าပါတယ်อดิก็တော့ตูนเนี่ยไล่ตาก็ล้อละละก็จ๋าတော့ดิสกินแคร์เนี่ยเนาะดิอวสาแฟชั่นจอญญาไอ้อะไรก็တော့ตูนเนี่ยไล่ดีแล้วบ่เนาะအော်တချို့ကြတော့လေတရုတ်ဆောင်ဖို့ပေါ့တရုတ်ဆောင်ဖို့ဇလန်းလေးတရုတ်ဆောင်ဖို့လာပြောတာလေးလည်းရှိတယ်။အော်ဒါပေမဲ့အရန်ဒရမာကြီးတွေကြတော့လေမရိုက်သေးဘူးလို့တော့ပြောထားတာပေါ့နော်မရိုက်သေးဘူးဆိုတော့ကိုယ့်ဘက်ကမပြည့်စုံလို့ပါ။ဟိုကိုယ့်ဘက်ကပြည့်စုံတဲ့ခါကြရင်တော့ရိုက်ပေးမယ်ပေါ့။အဲသူကဖြည်းဖြည်းချင်းမသွားလို့ရတယ်။သူအရန်ကြီးလည်းရိုက်တွင်လို့မရဘူး။လုံးဝအစိမ့်ဆိုတော့လေ။အော်ဒါတွေလည်းသူကမိဘတွေလောက်တာလည်းမမြင်ခဲ့ဘူးဆိုတော့အဲတော့သူ့ကိုတဆင့်ချင်းပေါ့။အာဟိုလောလောဆယ် fancy လေးပဲရိုက်ကြည့်မယ်။အော်အဓိကကတော့ဒီ movie တဲ့ဆိုလို့ရှိရင်ကြောင်ညာ movie လေးရိုက်ကြည့်မယ်။ပြီးရင်တချင်းပေါ့ MTV ပုံစံလေးရိုက်ကြည့်မယ်။ပြီးတော့မှတဆင်ချင်းတက်ပြီးတော့အာသူနဲ့ fancy ဇာတ်ကားလေးတွေရိုက်ကြည့်မယ်။အော်အချစ်ဇာတ်ကားလေးတွေလည်းအဲ့လိုမျိုးပေါ့သူဟွာဖြစ်သွားအမေတို့ကကိုရီထက်အများကြီးဒီထက်ကျွမ်းပါတယ်။သင်စရာမလိုရတာကြမွေးရပါလားမသိဘူး။ညာလက်ဆိုင်ပါပြောင်းလဲလာလဲဆိုတော့ဘယ်လိမ့်နေတာလဲ။ဘာပြောင်းလဲလာလဲဆိုတော့ဘယ်လိုပြောမှာကျော်ပထမဆုံးကတော့ဒီအလုံးမှာပြောလာ။အလုံးမှာဆိုတော့ပြောတယ်။အလုံးမှာပြောတယ်ကျော်ကအရင်တော့အဲဆိုရင်ကိုလုံးမဟုတ်ပဲသူများအလုံးသွားရင်တောင်မှမနေခြင်းဘူး။အခုကြတော့ကျွန်တော်အလုပ်အရင်ပြောတယ်ဒီကင်မရာတွေပါတွေကအာဘယ်လိုပြောမလဲမကြောက်တာထဲရင်းနှီးလာတယ်ပေါ့ကင်မရာတွေပါရင်းနှီးလာတယ်ပြီးတော့ဒီစိတ်နေထားကြောင်းလဲလာတယ်ပေါ့အတူကအလုံးဖေးမလို့ပေါ့နော်အလုံးဝိုင်းပြီးဖေးမပေးကြတော့ခါကျတော့ကလေးကပျော်လာတာပေါ့ဘာလို့သူ့အတွက်ကဒီနေရာကငငယ်လေးပတ်တက်လေးတော့ပဲရင်းနှီးလာလို့နော်ကြီးလာတာခါကျတော့သူကမရင်းနှီးတော့အစိမ့်လို့ပြန်ဖြစ်နေတယ်ပြီးသူလည်းတတန်တကူဒါမျိုးလည်းမတွေးထားဘူးဆိုတော့ဒီလိုအကောင်လုံးဝိုင်းဖေးမာတယ်မီဒီယာတွေဝိုင်းဖေးမာကြတယ်။နောက်ဟိုဒီဟိုအလုပ်ဒီ client တွေကအစချစ်ကြတယ်ဘသူဖြစ်ဖြစ်ဟန်ပုတ်တက်ဆိုပြီးတော့ချစ်တယ်။သူနဲ့ဟိုဒါလိုက်စကားပြောပြီးတာနဲ့ပို့ချစ်သွားကြဆိုတော့သူကအဲ့မှာတော့ပျော်လာ။သူ့ဝိုင်းချစ်ကြတော့ပျော်နေတာ။ဟုတ်ဆိုရင်ပြန်ရင်လည်းပြန်ရင်ပြဿနာတစ်ခုရှိရဲ့သူကမပြန်ချင်ဘူး။လုံးချင်းတွေတည်းကရှိပါတယ်။လုံးချင်းလုံးချင်းချင်တာပေါ့။ဘယ်လိုပြောရမလဲဒီနေရာကအတ္တဆန်လေကျွန်တော်တစ်ခါမှလည်းမလုပ်ဘူးဆိုတော့လိုရင်တော့ experience ပေါ့။ရောလုံးလုံးကြီးချင်တာပေါ့အတကယ်ပါအဲ့တကယ်ပါဘယ်လိုကြောက်ဖြစ်လာလဲဆိုတော့ဒီအရင်ကတော့ကျွန်တော်မသိခဲ့ဘူးပေါ့ဒီဘယ်လိုပြောဒီ age Asia မှာဘယ်လိုပထမဖြစ်သွားတဲ့အချိန်မှာကျွန်တော်စငယ်ချင်းတွေကပြောပြရတာပြောရပြီးတော့အမှပုံပြရတာပုံပြရတဲ့အချိန်မှာပထမတော့အဲ့တော့ပုံပြရတဲ့အချိန်မှာကိုယ်ပိုင်ကိုယ်မှကျွန်တော်မသိသေးဘူးတော့ပထမတော့ဒီဘေးမိုင်းလာပြီလားမိုင်းလာပြီလားတော့ပြောပြောမှာကျွန်တော်ကအစတည်းကဒီခုလည်းကြော်ကျင်စောင်းနေပြီဒီခဏကိုဘိုင်းဆိုလို့ယောက်ျားလေးချင်းချင်းတွေ့ရင်ဘာဘာလေးရရမိုက်ဆိုရင်လေးသားတာဗျာအမှကျွန်တော်တွေ့လိုက်တော့ဒီဘေးမိုက်တော့ဗောမိုက်တွေပြည့်တက်ပြီးတော့သူပုံနေကျွန်တော်လိုက်ရှာတယ်ကျွန်တော်ပြောပြောမှာအဲ့ဘက်ဘိုင်းကိုကျွန်တော်ရောက်သွားတယ်ပြီးတော့ဟိကိုဘိုင်းကဆိုင်ဖြစ်သွားတော့ဗောကျွန်တော်ခုနေတော့မဆုံးရသေးဘူးဆုံးနေဆုံးအနောက်ရှက်ဖြစ်မှာဆိုလို့ဗောနော်ဟိုအခုချိန်ကကြာတော့တော်တော်များအနားယူနေကြတာလေရှိတယ်ဆိုတော့သူတို့နောက်ရှက်ဖြစ်မှာဆိုတော့ဒါပေမဲ့သူကတွေ့ချင်တယ်ဆိုလို့ရှိရင်လည်းဟိုဟွာပေါ့ဟွာလုတ်ကြည့်ရမှာပေါ့ request လုတ်ကြည့်ရမှာဆက်သွက်ကြည့်ရမှာတကယ်လို့တွေ့ချင်တယ်ဟိုစာညီလေးနဲ့တွေ့ချင်ပါတယ်လို့ပြောလို့ရှိရင်တော့ပြီးစုံလိုက်မှာပေါ့ဆိုတော့ तू ကဒီကဟိုစာ favorite ဖြစ်ပြီးတော့ तू ကဟိုဟွာဖြစ်တာ तू စိတ်သူ့ရဲ့မသိစိတ်ကဒါကိုအားကြနေခဲ့အောင်အဲခဲ့တဘောကြတယ်ဆိုတော့ပြောရမှာ
然后爸妈都要说这边嘛，还有家里的啊亲戚啊，的这边谁的都挨家家的，比如都不要嘛，这边他的本身，比如你呐，他的本身嘛，的都的不要嘛，的妹的，的爸的嘛，要多家，我家都要说的爸的嘛，是吧？你要过来介绍的嘛。เออคุณมาซาซอแล้วแล้วบ่าวเดี๋ยวเราเสร็จแล้วแล้วล่ะเราเลิกที่เสร็จแล้วแล้วเดี๋ยวเนี่ยคู่จะเจ็บมั้ยเนี่ยเนาะเจ้าก็จะเหนื่อยพี่တော့เหนื่อยไปซาลงมั้ยแล้วซาก็แบบอยู่เอามั้ยลูกพี่มาคือไลค์กันแล้วเราเลิกที่เนาะအခုကတို့ game program တွေပါရိုက်တယ်ဟုတ်တယ်အမေရောလောရိုက်တယ်အဲအဲ့ဒီဟိုပါ True ID company ကဟိုစာဟိုတတရဲ့ manager မမလည်းသူ့ကိုတကူကူရိုက်ဖို့ဆိုလို့ရှင်အဲမုတ်တွေကျွေးပြီးစီးအောင်ရတာအဲ့လိုပျော်အောင်ပေါ့ရိုက်ပေးအောင်နော်သူကစိတ်မလိုရင်သူဓာတ်ပုံတော့ရိုက်မခံအောင်အဲ့လိုမျိုးဆိုတော့သူစီယုံနေမုတ်တွေကျွေးအတင်းဟောစပေါ့ဟိုဘလို့လုံးကိုကိုဘလို့အနိုင်ယူပြီးတော့လောက်ကြရအောင်ပါညာအဲ့လိုစီယုံတော့သူကသူ့ကိုနိုင်ရမယ်ဆိုလို့ရှိရင်သူအကုန်လောက်တယ်ဖြစ်တာပေါ့ဖြစ်တာပေါ့ဟောဒီ Play Store ကနေပြီးတော့ True ID ကိုရှာလိုက်ကျွန်တော် application လေးပေါ်တော့လိုက်ပါแต่ไอ้ธรรมะอ่ะไอ้เท่มาอายရှိတယ်ကျွန်တော်ဒါ VPN နဲ့ဖွင့်ပြမလို့ไอ้ကောင်မြန်မာတွေပဲไอ้เท่มาဒီ sort ဟာတို့ဒီစားကြမယ်တို့အဲ့ဒီဟာလေးတွေပေါ့ပြီးတော့ဒီကျွန်တော်ဟာတော့မတင်ရလေဘူးကျွန်တော်ဟာကဒီ celebrity sort ဟာဆိုတော့ခေါင်းစဉ်အောင်ပါလာပေါ့မကြိုင်ငယ်လာတော့ပါကျွန်တော်ဟာကြီးလည်းအမှဟုတ်လုံးနေကြပါအခုလိုမျိုးပေါ့နော်တတားနဲ့မိနဲ့ဟိုဝိုင်းမိချစ်ပေးကြတဲ့အတွက်ဒီနေ့ဒီချိန်အထိပေါ့နော်ကင်မရာရှေ့မှာရှိနေနိုင်အောင်ဒီလိုမျိုးဟိုစပေါ့ဝိုင်းချစ်ပေးတဲ့အရှင်ကြောက်ပေါ့နော်အဲအရန်လဲပျော်ရပါတယ်အရန်လဲကျေးဇူးတင်ပါတယ်နောက်လဲဒီထက်ပိုပြီးချစ်ပေးကြပါအောင်လို့တသားနဲ့မမီကိုအပ်ပါတယ်ပြည်သက်ကြီးလက်ထဲကိုအခုဒါကျွန်တော်လဲစူးစမ်းနေပြီဒီလောအလုံးလဲရကျွန်တော်စားလုံးနေပြီပေါ့ဘယ်လိုကြောက်အားပေးကြပါလို့ကျွန်တော်ဆက်ရှောက်မဲ့လမ်းလေးရှေးကြီးကျမှာနေတယ်လို့အဲကြောင့်ကျွန်တော်အားပေးကြပါအောင်လို့အားလုံးကျေးဇူးတင်ပါတယ်တမီးတို့မိသားစုချစ်ပေးတော့အားလုံးလဲကျေးဇူးတင်ပါတယ်တော့ဆက်လက်လဲချစ်ပေးတော့ပါအောင်လို့ပဲချစ်ပါတယ်